ဒီဗီဒီယိုလေးမှာ Corel Draw ရဲ့ဒီ eye draw color eye draw ပါနဲ့ attribute eye draw ပါအကြောင်းလေ့လာကြည့်အောင်เนาะဟုတ်ပြီအခုဒီမှာစက်ကလေးနှလုံးဆွဲလိုက်မယ်เนาะစက်ကစုံလို့ဆွဲလိုက်ဟုတ်เนาะစုံလုံးဆွဲလိုက်တယ်ပြီးရင် pick up to ယူလိုက်တယ် color ကိုချိန်လိုက်အပြာလေးပေါ့เนาะအပြာလေး color eye draw ပါဆိုတော့ကျွန်တော် color ကိုကူးပြီးတော့ထည့်အဲ့တော့ဒီမှာ color တစ်ခုထားတာပြရတယ်ဟုတ်ပြီเนาะဟောပြီဒါဆိုရင် color eye dropper လေးချက်ဝင်ကြည့်လိုက်အောင်ဝင်လိုက်ပြီဒီမှာသူ့မှာ single bezel double bezel ပေါ့เนาะဒါဆိုရင် average bezel 5 and 5ပေါ့เนาะ1 and 1 2 and 1 5ပေါ့ဒါကတော့ပါလေဆိုလို့ရှိရင် bezel ပေါ်သွားတာပဲရှိရပါเนาะကျင်တာအတူတူပါပဲเนาะဟောပြီအခုဒီမှာ single bezel ကိုတစ်ချက်ယူလိုက်တယ်ယူပြီးလို့ရှိရင်ဒီမှာဒီမှာလာထည့်မယ်ဆိုရင်ဒီမှာဒီအကြောင်းကိုဒီမှာလာထည့်မယ်ဆိုရင်ထည့်လို့မရသေးဘူး။ဘာလို့လဲဒီမှာအဖြူပေါ်တာတွေ့လား RGB 255 255 255 ဆိုပေါ်တာတွေ့။ဟုတ်ပြီနော်။အဲ့တော့ဒီမှာ2 UV ဆိုလို့ရှိရင်ဒီ slot color နေရာမှာဒီကောင်လေးတစ်ချက်ကလေးရမယ်။ဒါမှဒီကိုလာတဲ့ချိန်မှာအပြောင်းလေးဖြစ်နေမှာဟုတ်ပြီနော်။ဒီအလယ်မှာထည့်မယ်ဆိုရင်သူကဒီလိုမျိုး fill ပေါ်နေမှာပေါ့နော်။အပြာလေးပေါ်တော့တကယ်လို့ဒီ outline မှာအောက်လိုင်းကိုပြောင်းတော့မယ်ဆိုရင်ခုနလိုမျိုးအပြောင်းဟိုလိုကိုလေးမှာလေအဖြူကွာတိတိလေးပေါ်တော့တွေ့လာမနေဘူးဒါဆိုရင်ဒီ line ဒီအပြာဖြစ်သွားတယ်ဟုတ်ပြီနော်ဟုတ်ပြီတကယ်လို့ဒီအလေတက်တက်ကိုဖြစ်မယ်ဆိုရင်ဒီချက်ကလေးလာတယ်ဒါဆိုရင်ဒီကောင်ကခုလုံးကိုအပြာဖြစ်သွားတယ်ဟုတ်ပြီနော်ဒါတော့ single bezel eye dropper လောက်တော့ပေါ့နော်ဒါတော့ဒီမှာဆိုလို့ရှိရင်လည်းသူ့မရှိသေးဘူးမရှိသေးတဲ့အတွက်ဒီမှာလာပြီးတော့ဒီမှာတစ်ချက်ကလေးထောင်းမယ်ဗီဒီယိုလာထည့်လိုက်ရအောင်ဟုတ်ပြီနော်အဲဒီမှာဆိုရဲဒီမှာဆိုရဲလက်ရှင်ဒီမှာဒီလာတက်မဆိုအဖြူပဲရှိသေးတယ်เนาะအဲ့တော့ဒီကောင်တစ်ချက်ကလစ်ထောက်ပြီးဒီမှာလာတက်ဒါမျိုးလေးပေါ့เนาะဟုတ်ပြီဒါတော့ visible မူတည်ပြီးတော့ print ထုတ်လေးရှင်ကြရင်ဒီ color ရဲ့အကြောင်းလေးဒီစကားပြောတော့ပါလိမ့်မယ်เนาะဟုတ်ပြီအခုဒီမှာ attribute eye dropper အကြောင်းတစ်ချက်လေးလာအောင် attribute eye dropper လေးလာဖို့အတွက် control or delete လုပ်လိုက်ပါဒါမျိုးနှစ်ခုဆွဲထားတယ်ဟုတ်ပြီเนาะမှာ pick up to နဲ့ယူပြီးတော့ the rectangle ကိုကလေးဆလပ်ပေးလိုက်မယ်ပြီးမှာ property တွေက fill မှာဒီမှာ better pattern မှာဒီကောင်လေးယူပြီးထားမယ်ဟုတ်ပြီနော်ဒီကောင်ရဲ့အစိတ်ကြီးရဲ့ဟိုဟုတ်ဒီကောင်ကနေကစားပြေးလို့ရပါတယ်နော်ဒါဆိုရင်အထက်က wire online လေးစိတ်တော့မယ်နော်သူ့ကိုတစ်ခါလေးသာရိုက်ထည့်လိုက်60ဒါဟုတ်ပြီနော်ဒါဆိုရင်ဒီမှာဖြည့်ပြီးသားဟုတ်ပြီအခု attribute eyedropper ပေါ့ဒါဆိုလို့ရှိရင်ယူလိုက်မယ်ပြီးဒီကောင်နဲ့ check လေးမယ်ဒီဘက်ကိုနေဒါဆိုရင်ဒီ rectangle လေးမှာရှိတဲ့ဒီ attribute layer ကိုဒီမှာလာဖြည့်ပေးတော့သူကဟုတ်ပြီနော်အဓိကသူကဒီ color တွေပါတယ်မဟုတ်တော့ဘူးသူကဒီထိမှဖြည့်ထားတဲ့ဟာတွေအကုန်လုံးသူကဒီဘက်ကို attribute ပြန်လုပ်ပေးတာပေါ့နော်ဟုတ်ပြီဒါဆိုရင်ဒီ attribute eyedropper နဲ့ color eyedropper အကြောင်းလေးကိုသဘောပေါက်မှတင်ပါတယ်နော်